hello မင်္ဂလာပါ Hi ဟိုကဘေးရလည်းမသိဘူးနော် ဘယ်လဲဆိုဘကူက ဟုတ်ကဲ့ဝမ်းသာပါရင်နော် တွေ့ရတာဝမ်းသာပါတယ် စားပြီလား ခုပဲစားပြီးပြီ ဟုတ်ကဲ့ကျွန်တော်မစားသေးဘူး မင်းနဲ့ဖြူညာလာမင်းမရောက်ပါလား မင်းမရသေးဘူးလူပြိုလူပြိုဆိုရေးစားစကားပြောလို့ရလား မလုံးနဲ့ရေးစားတွေများနေလို့လက်လျှော့ထားရတာ ဘယ်လိုရေးစားများမရဘူးရေးစားစကားပြောချင်လို့ မလုံးနဲ့ဒီကတုံနေပြီနော်ဒီကကြောက်နေပြီနော် ရမလားရေးစားစကားပြောမလို့တကယ်ကျွေလို့လေအဲ့ဒါဒီမှာလိုက်လာစောက်နေတာလိုက်လွင့်မလားဆိုတော့ မလုံးပါနဲ့ လိုက်လွင့်ရမှာသူများစိတ်ပေါ်ရေးစားစကားပြောမလို့လေ ဘကုတ်သူတွေကြောက်တယ်ဘကုတ်သူတွေကြောက်တယ်မပြောပါနဲ့နော် မရဘူးပြောမှာပဲ အေး လူများတော့လို့ ဟမ် လူများစိတ်မှလာပြောတာတော့じゃ2ယောက်တည်းပြောရမှာမယုံမှာဆိုလို့လေ မဟုတ်ဘူးလေပြောရင် messenger ကပြောပေါ်ဒီလို live လွှင့်နေတဲ့ခါပြောလို့ဘယ်ကောင်းမလဲနော် အော်သူတို့ live လွှင့်တဲ့ခါကျလူများစီရတယ်အဲ့ကြောင့် မလုပ်ပါနဲ့ဒီမှာတကယ်ကြီးသုံးပါကျော်တက်လာတာ မရဘူးလို့ဟုတ်တယ်လေချစ်တာတားလို့မရတာဘယ်လိုသူကမိမရှိရေးသားရှိမသိဘူး အဲ့လေပြောတော့ဘကိုးသူဆိုပြောတဲ့စကား ရေးသားများရင်ကွာပေးဖို့ဒါပဲရှိတယ် မလို့ပါလို့ဖြစ်နေတာမလို့ချင်ပါဘူးဗျာအေးစစ်နေပါရတယ်နော် မရဘူးရေးသားရှိရင်ကွာပေးတာပဲမရဘူးချစ်လို့ပါစမမ မလုပ်ပါနဲ့ဆိုနေကလေဘေးကလေအခုစားရီနော် ဘကုစားတိ ကောင်းတယ် မရအောင်နော်မရအောင်နော် ဘာကြောင့်ပြောလေ တော့ပြောလိုက် လူပြိုကြဗျာလူပြိုဟဲ့ဟာမကတော့နော်စစ်တောင်းငါပြလာမေအခုလိုရမယ်ပါ wait Baba auntie မရဘူးရေးစားစကားလာပြောတာကိုတူလဲအောင်အောက်ကကိုတူလဲ ရမလား အဲ့လိုက်ကိုလာစောင့်နေတာလူများရှိမှတော့ပြောမယ်တော့ဒါနဲ့အောင်သေးပြောလို့ရှိရင်မယုံပါဆိုလို့ ဟာမင်္ဂလာပါအခုနဟိုဟာနေမေစရဖုန်းလာနေမေတော့ပေးလိုက်တာမပေးလိုက်တာဒီရလာဘာကန်ထားလို့ အဖေပေးပြအဖေပေးရေးစားရှိဖြတ်တာပဲမလို့ရှိရခိုင်လာတော့မှတရင်